လေတုတိုင်းတာရဲ့အဖွဲ့အစည်းတွေရဲ့လေလာတွေ့ရှိချက်အရဆိုရင်တော့ရန်ကုန်မြို့ရဲ့လေတုအရေးသွေးအညွန်ကိန်းအခြေအနေတွေကအနေရရှိတဲ့အဆင့်မှာရောက်ရှိနေတယ်လို့ဆိုပါရယ်အခုလိုရန်ကုန်မြို့ရဲ့ဘေးအန္တရာယ်အဆင့်ရောက်နေတဲ့လေတုအညွန်ကိန်းအခြေအနေတွေနဲ့ပြည်သူတွေအနေနဲ့ဘာတွေသတိထားရမလဲဆိုတာကိုကိုယ်တိုင်စုံစမ်းသတင်းသွားယူနေတဲ့မတ်သူဇာလင်းကိုတိုက်ရိုက်ဆက်သွယ်မင်းမြန်ကြည့်ပါပါဟုတ်ကဲ့သူဇာလင်းဒီကနေ့ရန်ကုန်မြို့ရဲ့လေတုအခြေအနေတွေဒီကျမရွတ်အတွက်ဘာတွေထိခိုက်နိုင်တယ်လဲဆိုတာကိုဒီ air quality ရန်ကုန်ကဘာတွေသတိပေးထားရှိလဲဘာတွေပြောထားတာရှိလဲရှင့်ဟုတ်ကဲ့ပါရှင်ဒီ air quality ရန်ကုန်အဖွဲ့ပြောကြားချက်ရဆိုရင်ရန်ကုန်မြို့ရဲ့လေတုအခြေအနေကဒါတစ်နှစ်ထက်တစ်နှစ်ပိုဆိုးသွားလာပြီးတော့ဒီအနေနဲ့မြန်မာတဲ့အခြေအနေမှာရောက်ရှိနေရလို့ပြောပါတယ်ရှင့်ဒီကဘာမှာဆိုရင်လည်းဒီလေတုအခြေအနေမြန်မာတဲ့အနေမှာအနေနဲ့မှာကြာရောက်နေရဆိုရင်တရုတ်အိန္ဒိယနယူးဒေလီဘင်္ဂလားဒေ့ရှ်နိုင်ငံတွေတူရန်ကုန်မြို့လည်းပါဝင်နေခဲ့ပါတယ်ပြီးတော့ဒီပြီးခဲ့တဲ့ဇန်နဝါရီလ30ရက်နေ့ကဆိုရင်ရန်ကုန်မြို့ရဲ့လေတုအခြေအနေကဒါအဆင့်ကခရမ်းရောင်အဆင့်ထိရှိနေခဲ့ပါတယ်ဒီနေ့မနက်မှာဆိုရင်လည်းဒါရန်ကုန်မြို့ရဲ့လေတုအခြေအနေကဆိုရင်အဆင့်လေးနီရောင်အဆင့်ထိရှိနေခဲ့ပါတယ်ဒါလေတုအညွန်ကိန်းအခြေအနေကဆိုဒီ159အထိရှိခဲ့တာပါဒီအနီရောင်အဆင့်အဆင့်လေးကဆိုရင်ဒါလူတိုင်းကိုအနေရကြရောက်နိုင်ပါတယ်အထူးသဖြင့်တော့ဒီနာတာတရေယောဂဝိညာဉ်ရှိတဲ့သူတွေဒီပန်းနာကျင်ချက်ရှိတဲ့သူတွေနဲ့အဆုတ်ယောဂဝိညာဉ်ရှင်တွေအတွက်ဒါဒီအနေရကပို့ပြီးတော့ခန်းစားရနိုင်ပါတယ်ရှင့်ဟုတ်ကဲ့ရှင့်ဆိုတော့ဒီလေတုအညဉာဏ်မှုအတွက်ဘာတွေလှုပ်ဆောင်ရမလဲဆိုတာလည်းပြပြပေးပါဦးဟုတ်ကဲ့ပါရှင်ဒီလေလေးဉာဏ်ဉာဏ်မှုအနေနဲ့အဓိကဖြစ်စေတဲ့အကြောင်းအရာတွေကတော့ဒီမော်တော်ယာဉ်အသုံးမှုမှုများလာတာတွေနဲ့ဒီဆက်ယုံအလုပ်ယုံတွေပေါ်များလာတာတွေလည်းပါဝင်ပါတယ်ဒါအပြင်ဒီအမှိုက်တွေမီးရှို့တာတွေနဲ့ဒီတိရွတ်ချောက်တွေမီးရှို့တာတွေပြီးတော့ဒီဖုံဖုံနေတာလည်းဒီလေလေးဉာဏ်ဉာဏ်မှုအနေနဲ့ကိုဖြစ်စေနိုင်ပါတယ်ဒီလေလေးဉာဏ်ဉာဏ်မှုအနေနဲ့ကိုလျှော့ချနိုင်ဖို့ဆိုရင်တော့ဒါဒီကိုယ်ပိုင်ရင်တွေအသုံးပြုတာတွေလျှော့ချပြီးတော့ဒီအများပြည်သူသုံးရှင်တွေကိုအသုံးပြုဖို့လိုအပ်ပါတယ်ဒါအပြင်ဒီအမှိုက်နဲ့တိရွတ်ချောက်တွေကိုဒါမီးမရှို့ဖို့လည်းလိုအပ်ပါတယ်ရှင့်ဟုတ်ကဲ့ဆိုတော့ဒီပြည်သူတွေအနေနဲ့လေတုညဉ့်ဉဏ်မှုအန္တရာယ်ကနေကာကွယ်နိုင်မှုအတွက်ဘာတွေပြုလုပ်ရမလဲဘာတွေသတိထားဖို့လိုအပ်လဲရှင့်ဟုတ်ကဲ့ရှင့်ပြည်သူလူတွေအနေနဲ့ဒါလေတုညဉ့်ဉဏ်မှုအန္တရာယ်ကာကွယ်ဖို့ဆိုတော့ဒါအများပြည်သူတွေဒါလူထုထက်တဲ့အနေအထားတွေသွားမယ်ဆိုတော့ဒီနှာခေါင်းသီး mask တွေတက်ဖို့လိုအပ်ပါတယ်ရှင့်ဒါပေမဲ့လည်းဒီနှာခေါင်းသီး mask တွေကလည်းဒီလေတုညဉ့်ဉဏ်မှုအန္တရာယ်ကိုဒါထိထိရောက်ရောက်ကာကွယ်နိုင်တာတော့မဟုတ်ပါဘူးရှင့်ပြီးတော့နောက်ပိုင်းမှာဆိုလည်းဒီအပူချိန်မြင်မာလာတာတွေကဒါလေတုညဉ့်ဉဏ်မှုအန္တရာယ်ကိုခန့်စားနိုင်ရလားဆိုဒီခရမ်းလွန်ရောင်ကြီးထွတ်တက်မှုအန္တရာယ်ကိုလည်းခန့်စားရနိုင်ပါတယ်။ဒါကြောင့်ဒီနေ့ကနေ့လည်းအပူချိန်မြင်မာတဲ့အချိန်မှာဒါနေပူရဲမထွက်ဖို့လိုအပ်ပါတယ်ရှင်။ဒါမဖြစ်မနေဒါနေပူရဲထွက်ဖို့အကြောင်းအရာပေါ်လာမယ်ဆိုရင်လည်းဒါထီးဆောင်တာတွေအထုတ်ဆောင်တာတွေလိုအပ်ပါတယ်။ပြီးတော့ဒီအယောင်ဖြောတဲ့ဒီပော့ပော့ဝစ်ရှိမဲ့ဝစ်စားတွေကိုလည်းဒါရွေးချယ်ဝစ်ဆင်ဖို့လိုအပ်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါဒါရှိယောဂဝိညာဉ်ရှင်တွေလည်းဒီလိုအချိန်မှာအပြင်မသွားဖို့လိုအပ်ပါတယ်။ဟုတ်ကဲ့ပါကျေးဇူးပါမတ်သူဆောင်လေးဒါကတော့ရန်ကုန်မြို့ရဲ့လေတုအရေးသွေးအညွန်ကိန်းအခြေအနေတွေကအနေရရှိတဲ့အဆင့်မှာရောက်ရှိနေရတဲ့ပတ်သက်လို့သတင်းသွားယူနေတဲ့သူဆောင်လင်းကိုတိုက်ရိုက်ဆက်သွယ်မေးမြန်းခဲ့တာပါဆက်လက်ပြီးတော့သတင်းတွေကိုတင်ဆက်ပေးဦးမှာပါ